အားလုံးပဲမင်္ဂလာပါ Tutor Julie YouTube Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီတစ်ခါ Book from Poma Photoshop နဲ့ပုံကတ်တဲ့နင်းကိုကျွန်တော်တင်ချပေးတော့မှာဖြစ်ပါတယ်ဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ YouTube Channel ကို Subscribe လုပ်ပေးဖို့တရားခံလိုက်ပါတယ်ဗီဒီယိုအတိတ်တိုင်းတင်ရှင်းနိုင်အောင်ဘေးကခေါင်းလုံးပုံလေးကိုလည်းပဲ on tag ဆက်ချင်လို့ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကြည့်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုလေးကို Subscribe လိုက်ကြရအောင်